မင်္ဂလာပါခင်ဗျာ2-1NM အစီအစဉ်ကနေပြန်လည်ကြိုဆိုပါရစေကျွန်တော်တို့ဒီတစ်ခေါက်ရှမ်းလူမျိုးရဲ့တမိုင်းအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှမ်းလူမျိုးများဟာအရှိတောင်အာရှဒေသမှာနေထိုင်ကြတဲ့တိုင်းလူမျိုးနယ်တစုဖြစ်ပါတယ်ရှမ်းလူမျိုးများဟာအဓိကအားဖြင့်မြန်မာနိုင်ငံအတွင်းရှမ်းပြည်နယ်မှာနေထိုင်ကြပြီးမန္တလေးတိုင်းကချင်ပြည်နယ်ကရင်ပြည်နယ်ရှမ်းပြည်နယ်နဲ့နီးစပ်တဲ့တရုတ်နဲ့ထိုင်းနယ်စပ်များမှာလည်းရှမ်းလူမျိုးများကိုအနည်းနဲ့အများတွေ့ရှိနိုင်ပါတယ်မြန်မာနိုင်ငံမှာလက်ရှိနေထိုင်တဲ့ရှမ်းလူမျိုး6တန်းခန့်ရှိလိမ့်မယ်လို့ခန့်မှန်းရပါတယ်ရှမ်းလူမျိုးတို့မှာတိဘက်တရုတ်မျိုးရင်းဖြစ်ပြီးနန်းကျောက်အနွယ်ဝင်ရှမ်းများဖြစ်ပါတယ်AD 900စုအစပိုင်းမှာတရုတ်ထံမင်းဆက်ရဲ့တကိုးထွာလာမှုအောက်မှာနန်းကျောက်ဖြီကြီးပြိုလဲပြီးအင်အားနည်းပါးသွားခဲ့ရပါတယ်သို့တော့အလုံးစုံပျက်စီးသွားတယ်လို့မဆိုနိုင်ပဲထံမင်းဆက်ကုန်ပြီးစုံမင်းဆက်လက်ထက်ထိတိုင်ရပ်တည်နိုင်ခဲ့ပါတယ်တရုတ်ပြည်ကိုမွန်ဂိုတို့က17ရာစုမှာတိမ်ပိုက်ခဲ့ပြီးနယ်ပယ်များဆက်လက်ချဲ့ထွင်ခဲ့ရာ၎င်းရှမ်းတို့ကိုလည်းအလွတ်မပေးခဲ့ပါဘူးအဲ့ဒီလိုမွန်ဂိုတို့ရန်ကြောက်လူမျိုးစုကြီးဖြိုခွဲခဲ့ရတဲ့ရလဒ်အဖြစ်တောင်ဘက်တစ်လျှောက်စုံစင်းအခြေချခဲ့ရမှရှမ်းလူမျိုးအဖြစ်ပေါ်ထွက်လာကြပါတယ်73ရာစုမှာအလုံးအင်းနဲ့တောင်ဘက်တစ်လျှောက်ဆင်းလာကြရာအနောက်ဘက်အိန္ဒိယနိုင်ငံအာတန်ပြည်ကနေမြန်မာနိုင်ငံမြောက်ဘက်နဲ့အလယ်ပိုင်းဒေသများအပါအဝင်လာအိုထိုင်းနဲ့ဗီယက်နမ်နိုင်ငံမြောက်ပိုင်းအထိကျယ်ပြန့်စွာအခြေချနေထိုင်ကြပါတယ်မြန်မာနိုင်ငံမှာရှမ်းပြည်နယ်ကရှမ်းလူမျိုးများအဖြစ်၎င်းလာအိုနိုင်ငံမှာလောလူမျိုးများအဖြစ်၎င်းထိုင်းနိုင်ငံမှာထိုင်းလူမျိုးများအဖြစ်၎င်းပြန့်နှံ့သွားခဲ့ကြပါတယ်ဒါပေမဲ့ရှမ်းလူမျိုးများမှာလည်းကချင်လူမျိုးများလိုပဲတောတောင်ထူထပ်တဲ့ဒေသမှာအခြေချခဲ့ကြတဲ့အတွက်လူမျိုးစုငယ်အများအပြားကွဲပြားခဲ့ပြီးယဉ်ကျေးမှုဘာသာစကားတို့ပါအနည်းငယ်စီကွဲပြားကြပါတယ်မြန်မာတမိုင်းမှာလည်းရှမ်းတို့အင်အားကြီးတဲ့အချိန်များရှိခဲ့ပူပါတယ်ထင်းထင်းရှားရှားအင်အားများတဲ့ခေတ်နှစ်ခေတ်ရှိပါတယ်ပထမအချိန်မှာပကံကိုမွန်ဂိုတို့ဖျက်ဆီးအပြီးမှာမိမဲ့အခြေအနေနဲ့ကြောင်တွေ့နေရတဲ့ကာလနဲ့နောက်ဒုတိယပကံခေတ်ပြန်တူထောင်တဲ့အထိဖြစ်ပါတယ်အဲ့ဒီကာလကရာဇတင်ကျန်အတင်ခရာနဲ့တကတူးဆိုတဲ့ရှမ်းညီကို3ဦးတို့ခေတ်ဖြစ်ပြီးမြင်ဆိုင်ပေးရစကိုင်းတို့မှာကြီးစိုးကြပါတယ်ဒုတိယခေတ်မှာအင်းဝခေတ်ရဲ့နောက်ဆုံးကာလများမှာဖြစ်ပါတယ်အင်းဝရှိမြန်မာမင်းရွှေနန်းကျော်ရှင်နရပတိအာနေချိန်မှာမြောက်ဘက်တလွားမှရှမ်းစော်ဘွားများအင်အားကြီးမားလာပြီးအင်အားအကြီးဆုံးဖြစ်တဲ့မွန်ညင်းစော်ဘွားမွန်ညင်းစလုံးကတက္ကရာ888တကူးလာဆန်12ရက်မှာအင်းဝကိုသိမ်းပြီးနရပတိကိုတက်ကထီးနှံအရိုက်အရာကိုတားဖြစ်သူတိုဟန်ဘွားမှဆက်ခံပြီးအလွန်စိုးသွမ်းရက်ဆက်ကဗုဒ္ဓဘာသာရန်တော်များကိုနန်းတော်သို့ပင့်ပက်ရန်ပြုပြီးတပ်ဖြတ်တဲ့အတွက်မင်းကြီးရန်တော်နဲ့မြန်မာမူမတ်တို့ကလောက်ကျန်လင်းချခြင်းကိုခံရပါတယ်အဲ့ဒီနောက်မူမတ်တို့ကမင်းကြီးရန်တော်ကိုနန်းတင်ကြပေမဲ့လက်မခံပဲအုံပေါင်စော်ဘွားခုံမိုင်းကိုနန်းတင်ရန်ပြောဆိုမှကြားပြီးရန်ဝတ်နဲ့တောထွက်သွားခဲ့ပါတယ်နောက်အုံပေါင်ခုံမိုင်းလွန်ပြီးမူပြဲနရပတိဆက်လက်ဆိုးဆန်ရာစကိုင်းမှာစီတူကျော်ထင်ကတိုက်ခိုက်အနိုင်ယူကအင်းဝကိုသိမ်းပိုက်ခဲ့ပါတယ်ရှမ်းတို့ဌာနီ၌ပြည်နယ်ပေါင်းမှာတစ်တိန်သားခေါ်33နယ်ရှိ၍တာဝတိန်သာနက်ပြည်အလားမွေးရပျော်ရှင်ပွဲများစွာတို့နှင့်ပြည့်စုံသည့်အပြင်စတူရန်မိုင်ပေါင်း96645ကျယ်လျက်စော်ဘွား16ယောက်မြို့စား73ယောက်နှင့်ငွေခွန်မှု4ယောက်တို့ကအောက်ချုပ်ကြပါတယ်ယနေ့ရှမ်းပြည်နယ်ရဲ့အကျယ်ဝန်းဟာ63စတူရန်မိုင်ခန့်ရှိပြီးပြည်နယ်ရဲ့မြို့တော်မှာတောင်ကြီးမြို့ဖြစ်ပါတယ်လူရေ4.8တန်းခန့်ရှိပြီးခရိုင်17ခရိုင်မြို့နယ်54မြို့နယ်ရှိပါတယ်တရုတ်လာအိုနဲ့ထိုင်းနယ်စပ်များနဲ့ဆက်ဆက်နေတဲ့ဒေသများတွင်နေထိုင်တဲ့ရှမ်းလူမျိုးများဟာဗမာပြည်လျင်ဒုတိယအများဆုံးလူမျိုးစုဖြစ်ပါတယ်ရှမ်းပြည်နယ်မှာ၄တန်းကျော်နေထိုင်ပြီးလူမျိုးစု35စုပါဝင်နေထိုင်ကြပါတယ်ရှမ်းမျိုးသားများဟာပင်နေရင်စိတ်တိုက်ပုံကိုခပ်ပွားပွားဘောင်းပိရှင်နဲ့တွဲဖက်ဝတ်ဆင်ပြီးခါတွင်ဘဝဆစီးနောင်လေးရှိပါတယ်အမျိုးသမီးများဟာကော်လာမဲ့ရင်ဖောင်းလက်ရှိအင်ကြီးကိုပက်လက်ဆင်းပါတဲ့ရိုးရလုံးကြီးနဲ့တွဲဖက်ဝတ်ဆင်ပါတယ်
အင်းလေးပင်တရဒေသများအပါအဝင်အပန်းဖြေလိလာရန်ဒေသများစွာရှိပါတယ်။ဘာသာအယူဝါဒအရေးတွင်ရှေးအခါကနတ်ကိုးကွယ်ခြင်းများကိုယုံကြည်ခဲ့ကြပါတယ်။သခင်စော်ဘွားဖြစ်သူတည်တဲ့အခါမိဖုရားမောင်းမနဲ့ကျွန်လူတိရစ္ဆာန်များကိုပါတက်ဖြတ်ကအတူမြေမြောက်တဲ့အလေးများပင်ရှိခဲ့တယ်လို့ဆိုကြပါတယ်။သူတော်ဟန္တာဝတီစင်ပြူရှင်များရှင်ဘုရင်တော်မင်းကြီးမှရှမ်းပြည်တလွားကိုတင်သွင်းပြီးနောက်မှာအဆိုပါအယူများကိုဆက်လက်ပြုလုပ်စေခြင်းမရှိတော့ဘဲထေရဝါဒဗုဒ္ဓဘာသာကိုကိုးကွယ်စေခဲ့ပါတယ်။တို့ဖြစ်ယနေ့အချိန်ထိရှမ်းလူမျိုးအများစုမှာဗုဒ္ဓဘာသာဝင်များဖြစ်ပြီးအခြားဘာသာကိုးကွယ်သူအနည်းငယ်လည်းရှိကြပါတယ်။